อ่าอย่างจักบาเลยตรุเลยบ่เนาะงวยกงจี้จักขันพี่รอจี้เยปริตัตติอั่วกูบ่เนาะเสดนาท้าพี่รออะยังก้าวอ๋อสะลั้นกูพั่นทิ้งနိုင်จ๋าเลยตรุเลยก็รอลีซ่ายาหลอกแกอนุปัญญาพั่นทิ้งได้ตัวเลยบ่กะบ่าเนาะไอ้ซีรีส์กูบ่จ้องจี้ลิเพ็ดเลยสอฮอนวิงกูจนจ่ายแต่ตั่วเลยจนจี้ดาบ่โหลงแก่ได้จนโคเรียตั้วซะตั้วได้เฉินนี่ตรงว่าฮอนวิงนี่ไอ้เฉินตรงว่าซะอยู่นามเอจี้ได้เฉินนี่เว้ย เออจนเราถอดว่าอามานี่เลยสุดท้ายจ้ะเราตัวเบี้ยวเลยเออโคเรียมาเลยอัตเต็ดบ่เนาะอนุปัญญาชินเนี่ยอเมริกันปอเลยเด้หลายไทยปอเนี่ยทีวีซีรีส์ดิทีวีโปรแกรมดิดาวช็อกปอเนาะตรุสีมาอนุปัญญาเนี่ยปะทะไปแล้วยังอ้าไปเลยอกลงว่าเลยดิยกชินล็อกดิกีตาล็อกดิต้วนจ่าเลยปอเนาะอัตเต็ดๆดิยังมาเลยออมเนี่ยตัวดิอกลงว่าตลอดยาเลยปอเนาะตรุมาเดเวลลอปเป็นยังผิดเลยปออะนี่เฉยมาฮอนบิงตัวอะยังนามเอจีนี่เด้โหนามเอจีได้ตัวดิอกล
တေချာကြည့်ကျင်တယ်ဆိုလို့ရှိရင်အဲ့နိုင်ငံရဲ့ကြော်ညာရဲ့ဘုတ်ပြူကြည့်ပါတယ်အဲ့အချိန်မှာ၃ယောက်ပဲရှိရဲဟိုစတိုင်ကားတဲ့မင်းသမီးလေးเนาะသူရဲ့ပြီးတော့ဝန်ဘင်းရဲ့ထဲဆောက်ရဲ့ဖွန်ဘင်းရဲ့အဲ့၃ယောက်ရဲ့ကြော်ညာကြီးပဲကျွန်တော်ဘဲသွားသွားသူတို့၃ယောက်ရဲ့ကြော်ညာကြီးပဲအဲ့အချိန်မှာတခြားသောအမှုပညာရှင်အစိုးရကြီးလည်းအများကြီးပေါ်တယ်ဒါပေမဲ့ဖွန်ဘင်းရဲ့ကြော်ညာကြီးကျွန်တော်တော်တော်များများတွေ့ရတယ်ပြီးတော့ဝန်ဘင်းပေါ့เนาะသူတို့ရုပ်ရှင်တွေတိတ်မရိုက်ဘူးဒါပေမဲ့သူတို့က influence အရင်ဖြစ်တယ် on source တို့သူတို့ရဲ့ကြော်ညာကြီးပဲကျွန်တော်တွေ့နေရတယ်တွေ့နေရဆိုတဲ့ခါကျအဲ့ဒီမှာကျွန်တော်ဟွန်ဘင်းကိုအရန်သဘောကျတယ်သူ့ရဲ့မျက်နှာအနေထားပြီးတော့နောက်တစ်ခါဇက်ကောင်ဇီးအပေါ်မှာသူ့ရဲ့တယုတ်ဆောင်မှုပိုက်နေပေါ့နော်အဲ့ခက်ကျွန်တော်ရုပ်ရှင်တွေအများကြီးကြည့်မိတယ်ပြီးတော့နောက်လျှောက်လည်းသူ့ရဲ့ဇာတ်ကားတွေကျွန်တော်ကြည့်မိတယ်အခုဒီဘိုကြီးကားမှာဆိုတဲ့ခါကျတော့ဒါသူကဒီမှာအရန်နာမည်ကြီးသွားတဲ့ကဘာမှာအရန်နာမည်ကြီးတဲ့အခြေအနေဆိုပေမဲ့သူကသူ့နာမည်ကြီးနေရကြတယ်ပြီးတော့သူကအရန်တော်တယ်တယုတ်ဆောင်ကောင်းတယောက်အဲ့တော့ကြည့်မြင်တာပါဇလန်းရဲ့ဟိုဖန်တီးပုံတွေပေါ့နော်ဒီဇလန်းဖြစ်ဖို့အတွက်ကိုစူးစမ်းကြတဲ့သူတို့ရဲ့ team production သူတို့ဒီမြောက်ကိုရီးယားနိုင်ငံရဲ့အနေထားကိုပုံဖော်ဖို့အတွက်ကိုမွန်ဂိုလီးယားမှာသူတို့ရဲ့ဒီရိုက်ကွင်း setting တည်မှုတွေပြီးတော့တောင်ကိုရီးယားနဲ့ link လုပ်မှုတွေဟာအရန်တော်တယ်ကြိုက်တဲ့နယ်မင်းကလေးတွေဒါသူတို့အိမ်မက်ထဲကဟိုမင်းသားပေါ့နော်မင်းသားဆိုတာတဲ့ဒီရဲ့ character ကသူတို့ရဲ့အိမ်တောင်ဘက်သူတို့မျှော်လင့်တဲ့အမျိုးသမီးတွေရဲ့သူတို့ဘဝရဲ့လက်တွဲပေါ်အိမ်တောင်ဘက်ရဲ့စိတ်ထားမျိုးလို့ကျွန်တော်ထင်တယ်။အဲဒီအတွက်ကြောင့်ကြိုက်ကြတယ်လို့လည်းကျွန်တော်ထင်တယ်။ဘိုးကြီးရဲ့ဒီချောမောမှုဒီ handsome ဖြစ်မှုပဲမဟုတ်ဘူး။အဓိကသူတို့အဲ့စိတ်တက်ကိုကြိုက်တယ်လို့ကျွန်တော်ထင်တယ်။ပြီးတော့ဖွန်ဘင်းမို့လို့ကြိုက်ကြတာ။စိတ်ကောင်းရှိဖို့ပဲရည်ကြည့်ပါတယ်။အဓိကစိတ်ထားပဲရည်ကြည့်ပါတယ်။စိတ်ကောင်းရှိဖို့ရည်ကြည့်ပါတယ်။ကျွန်တော်ကိုယ်တိုင်လည်းစိတ်ကောင်းရှိဖို့အတွက်ကိုပြောတဲ့စကားကခတ်တယ်ဆိုပေမဲ့ပြုမှုနေထိုင်လို့ရတယ်၊ဆင်ခြင်လို့ရတယ်။အဲ့ဒီအတွက်အမြဲတမ်းကျိုးစားပါတယ်2020မှာကျွန်တော် Model Academy ပါဝင်တခြားသောအစီအစဉ်တွေအများကြီးလာပါလိမ့်မယ်အခုကတော့ကျွန်တော်ကြောင်းလဲတက်တယ်နောက်လျှောက်ပေါ့နော်ကျွန်တော်အလုပ်တွေရမ်းပြနေတဲ့အတွက်ကြောင့်မလို့အစီအစဉ်တွေခဏရပ်ပါ